အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပြောပြသွားမယ့် software လေးကတော့ photo scan လို့ခေါ်ပါတယ်ဒီ software လေးရဲ့အသုံးဝင်ပုံတွေကိုကျွန်တော်ပြောပြသွားမှာဖြစ်ပါတယ်ဒီ software လေးကို Google မှာထုတ်လုပ်ပေးထားဖြစ်ပါတယ်ဒီ software လေးရဲ့အကြောင်းကိုစတင်ပြောပြသွားမှာဖြစ်ပါတယ်ဒီ software လေးကိုအသုံးပြုဖို့အဆင့်50ပါပါတယ်တပ်ပုံဖုန်းနဲ့ချိန်လိုက်ပါချိန်ပြီးရင်တပ်ပုံရိုက်လိုက်ပါရိုက်ပြီးရင်အဆက်လေး49ဖုန်းနဲ့ရွေ့ပြီးတော့စကန်လိုက်ဖတ်ပေးပါ40ပြည့်သွားပြီဆိုရင်တပ်ပုံကိုအကြည့်လေးရပါပြီ Start scanning ကိုနှိပ်ပါ permission ကို allow ပေးပါပြီးရင်ကျွန်တော်ဒီတစ်ခုကိုစမ်းပြပါမယ်တပုံရလိုက်ပါမယ်အပြီးအစလေး40ပေါ်လာပါပြီအလဲအလာလေးရွေးပြပါမယ်ခုနအပြအတိုင်းဖုန်းနဲ့တပုံနဲ့မြင်းပြိုင်ဖြစ်နေပါစေဖုန်းကိုဒီလိုလုပ်လို့မရပါပြီးရင်ဒီထဲကိုကြည့်ပါကြည့်လိုက်ရင်ဒီမှာလင်းပြမှုလုံးဝမရှိတဲ့တပုံလေးပါဒီပုံကတော့စောင့်ပြီးရိုက်ထားတယ်လို့နည်းနည်းလင်းပြပါတယ်ကျွန်တော်တို့ rotate လုပ်လို့ရပါတယ်လှည့်လို့ရပါတယ်နောက်ပြီးရင်ကျွန်တော်တို့ adjust corner ပြန်လို့ရပါတယ်တပုံ adjust ပြန်လို့ရပါတယ်သူက auto adjust လုပ်ပြီးပါတယ်ဒါပေမဲ့ကိုကမကြိုက်လို့ဒီချာပြန် adjust လုပ်မယ်ဆိုရင်ရပါတယ်တောင်းနေဟုတ်သူကဒီလိုမျိုးလေး adjust ပြန်လို့ရပါတယ် corner ကိုရပြီဒါဆိုရင် result ကိုပြန်နေမယ်ဆိုရင်အစ auto crop လောက်ထားတဲ့ပုံစံမျိုးပြန်ရောက်သွားပါမယ်ဒါပေမဲ့ down နေမယ်ဆိုရင်ကိုခုနကပြန်တေချာ crop လောက်ထားရဲ့တိုင်းရပါမယ်ဒါတော့ကျွန်တော်အလင်းပြန်တာကိုဒီ software လေးနဲ့ဘယ်လိုဖြောက်လဲဆိုတာကိုပြပါတယ်ဒါတော့လင်းပြန်နေတဲ့ဓာတ်ပုံတစ်ပုံကိုဒီ software လေးကိုအသုံးပြုပြီးတော့ဘယ်လိုရိုက်တယ်လဲဆိုတာကိုပြသွားတာဖြစ်ပါတယ်အဲဆိုရင်ကျွန်တော်တို့ Facebook ဒီပေါ်မှာတင်လို့ရပါပြီဒီအားလေးကိုနှိပ်ပြီးတော့တင်လို့ရပါတယ်နောက်ပြီးကျွန်တော်တို့ Facebook တင်မကဘူးဒီလိုရိုက်ပြီးရရင်ကျွန်တော်ရဲ့ gallery ထဲမှာဒီဓာတ်ပုံဟာတက်ရောက်သွားမှာဖြစ်ပါတယ် gallery ထဲမှာတန်းစီသွားမှာဖြစ်ပါတယ်ငြမ်းမတဲ့ဓာတ်ပုံတွေကိုလေးမပြတ်မဲ့မော်ဝါပေးဖို့တင်သူတွေအတွက်ရန်တဝင်နေဆိုလေးဖြစ်ပါတယ်